မင်္ဂလာပါရှင်အောက်တိုဘာလ19ရက်ဗုဒ္ဓဘုရားတွင်ရွှေရန်ကုန်ရဲ့လှလှဆားရန်ကုန်သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဥစွာတင်ပြပေးမှာကတော့မြန်မာနိုင်ငံရဲ့လျှက်စစ်ကားစစ်ကွက်ထဲပထမဆုံးဝင်ရောက်ဖို့တေချာတလောက်ရှိနေတဲ့တရုတ်လျှက်စစ်ကားများအကြောင်းပဲဖြစ်ပါတယ်တင်ဆက်ပေးလိုက်ပါရှင် အခုကပြည်တွင်းလျှက်စစ်ကား34လနိုင်မှုအလားအလာကောင်းတွေများလာနေပြီးတရုတ်နိုင်ငံဟိုဇွန်အော်တိုအနေနဲ့မြန်မာပြည်တွင်းကုမ္ပဏီတစ်ခုဖြစ်တဲ့ Grand Series Limited GSC နဲ့ပူးပေါင်းကလျှက်စစ်ကားများစီးကွက်ဝန်ထမ်းရေးအော်တိုဝါလာဆိုင်ရာနေကမဟာဗျူဟာများပူးပေါင်းဆောင်ရွက်ရေးသဘောတူစာချုပ်ကိုလက်မှတ်ရေးထိုးခဲ့တယ်လို့သိရှိရပါတယ်။အဆိုပါသဘောတူညီချက်အရဟိုဇွန်အော်တိုက၎င်းရဲ့အမတ်တဆိုင်ဖြစ်တဲ့ NEDA Unit NEDA Video ကိုနိုင်ငံတကာဗာရှင်နဲ့လျှက်စစ်ကားဝန်ဆောင်မှုတွေကို ပြည်တွင်းမော်တော်ယာဉ်စီးကွက်ထဲမိတ်ဆက်ပေးနိုင်ဖို့မြန်မာနိုင်ငံအခြေစိုက်ကုမ္ပဏီနဲ့လက်တွဲဆောင်ရွက်မယ်လို့ဆိုပါတယ်။ Grand Series Enterprise က GSC ရဲ့ခြေလှမ်းအသစ်ကိုNEDA လျှက်စစ်ကားနဲ့ရှောင်းလန်းလိုက်ပါပြီ။အရေးအသွေးကောင်းပြီးဈေးထိုသားတဲ့လျှက်စစ်ကားများကိုအကောင်းဆုံးဝန်ဆောင်မှုနဲ့ရောင်းချပေးနိုင်ဖို့ဆက်လက်ကြိုးစားသွားမယ်လို့ပြောဆိုထားပါတယ်။လာမယ့်နှစ်တွေအတွင်းစွမ်းအင်အသုံးပြုမော်တော်ယာဉ် NEV ဈေးကွက်ဖွံ့ဖြိုးတိုးတက်ရန်မူဝါဒအချက်ကိုမြန်မာအာဏာပိုင်တို့ကထုတ်ပြန်ခဲ့ကြောင်းဟိုဇွန်အော်တိုကပြောကြားထားပြီး ရေနံစေးတို့မြင့်တက်မှုဟာပြည်တွင်းသုံးဆွဲသူများရဲ့လျှက်စစ်ကားများ EVs အတွက်လိုအပ်ချက်ကိုမြင့်တင်ပေးတာကြောင့်မြန်မာနိုင်ငံဟာထွန်းသစ်စာ NEV စီးကွက်ဖြစ်လာရန်အလားအလာကောင်းတစ်ခုဖြစ်တယ်လို့ဟိုဇွန်အော်တိုကသုံးသပ်ပြောဆိုထားပါတယ်။ဟိုဇွန်အော်တိုရဲ့ပြပစီးကွက်ချက်ထွင်မှုမြင့်တက်လာခြင်းနဲ့အတူ နောက်ထပ်တင်ပြပေးမှာကတော့အင်းစိန်စေးအတွင်းရှိရွှေဆိုင်ကိုလူငယ်လေးဝင်ရောက်လူရဲမှုဖြစ်ပွားတဲ့သတင်းဖြစ်ပါတယ်။သတင်းပြေဆုံးကိုကြည့်ရှုကြရအောင်ပါ။အင်းစိန်မြို့နယ်လှိုင်မြလန်အင်းစိန်စေးအတွင်းရှိရွှေဆိုင်ဆိုင်ကိုပြည်စတုတနက်ကင်သာသောလူငယ်လေးဦးကအော်တိုဘတ်၁၈ရက်မိုးလယ်တနာရီကဝင်ရောက်လူရဲကြောင်းသိရပါတယ်။အောင်ချမ်းသာရွှေဆိုင်မှာပိုင်ရှင်ဦးသိန်းစော်ညွန့်တာဖြစ
များဝိုင်းလာသဖြင့်လူရဲသူများထွက်ပြေးသွားခဲ့ကြောင်းသိရပါဗျ။လူရဲသူများထံမှပစ္စတိုကြီးကဲတစ်ခုနှင့်ကြီးတောင်းကြီးကွန်6ခုကျန်ခဲ့ကြောင်းသတင်းရရှိပါဗျ။ဆက်လက်တင်ပြပေးမှာကတော့73စီနဲ့စား3စီတင်တင်မောများအပါအဝင်တင်မော23စီရန်ကုန်စိတ်ကမ်းမှာကုန်တင်ကုန်ချလုပ်ငန်းများဆောင်ရွက်နေတဲ့သတင်းဖြစ်ပါတယ်။သတင်းပြေဆုံးကိုတင်ဆက်ပေးလိုက်ပါတယ်ရှင်။ရန်ကုန်စိတ်ကမ်းမှာ73စီနဲ့စား3စီတင်တင်မောများအပါအဝင်တင်မော23စီကုန်တင်ကုန်ချလုပ်ငန်းများဆောင်ရွက်နေကြောင်းအော်တိုဝါလာဆက်ရှိရနေ့ကသတင်းရရှိပါတယ်။နိုင်ငံတကာကုန်သွယ်မှုနဲ့ကုန်စီစည်းစိမ်မှုများပုံမှန်အနေအထားသို့ပြန်လည်ရောက်ရှိလာခဲ့သဖြင့်ရန်ကုန်စိတ်ကမ်းမှာတဆင့်နိုင်ငံတကာသို့ပင်လယ်ရေကြောင်းမှာပို့ကုန်များတင်ပို့လျက်ရှိကြောင်းလည်းသိရပါဗျ။ကုန်တက်တာတင်တင်ပို့များဖြင့်ဓာမီဩဇာအမျိုးမျိုးအထည်အလိတ်ဆေးနဲ့ဆေးပစ္စည်းစားသောက်ကုန်လျက်ဆေးပစ္စည်းဆက်နဲ့ဆက်ဆက်ပစ္စည်းစားလို့ရေလုပ်ငန်းသုံးပစ္စည်းကော်ဆေးတို့အားတင်သွင်းလျက်ရှိကြောင်းသိရပါဗျ။ဆက်လက်တင်ပြပေးမှာကတော့စမ်းချောင်းမြို့နယ်တွင်လမ်းမော်ဈေးအောင်ချမှုမရှိစေရနဲ့လမ်းပိတ်ဆို့မှုမရှိစေရကွင်းစင်းဆောင်ရွက်တဲ့တရင်ဖြစ်ပါတယ်။ကြည့်ရှုကြရအောင်ပါ။စမ်းချောင်းမြို့နယ်အတွင်းရှိလူသွားလူလာများပြားသောဗဟိုလန်းအောင်းတော်မူလန်းတလျှောက်ရှိလမ်းမေးဈေးတင်များလမ်းသားပေါ်ဈေးအောင်ချမှုမရှိစေရလမ်းပိတ်ဆို့မှုမဖြစ်ပေါ်စေရအတွက်အော်တိုဘာ18ရက်နေ့နက်9နာရီကမြို့နယ်အုပ်ချုပ်ရေးစစ်ကြောင်းရဲ့စီမံကြီးကြပ်မှုဖြင့်စီမံသားရုံးဝန်ထမ်းများကကွင်းစင်းကစီကံထိန်းသိမ်းဆောင်ရွက်ကြကြောင်းသိရပါဗျ။အဲ့လိုဆောင်ရွက်ရမှာတာဝန်ရှိသူများကလမ်းသားပေါ်ဈေးအောင်ချနေသူများအားနောက်တွင်အဆိုပါနေရာများ၌ဈေးအောင်ခြင်းမပြုလုပ်စေရအသိပညာပေးပြောကြားခြင်းများဆောင်ရွက်ကြကြောင်းသတင်းရရှိပါဗျ။ဒီသတင်းကိုတော့ခင်းညံဝင်းကပေးပို့ထားတာပါ။နောက်ဆုံးတင်ပြပေးမှာကတော့အစားအသောက်နဲ့ဆေးဝါးကုတ်ကဲရေးဦးစီးဌာန FTA မြန်မာမှအတိပေးထုတ်ပြန်တဲ့သတင်းဖြစ်ပါတယ်။တင်ဆက်ပေးလိုက်ပါတယ်ရှင်။အစားအသောက်နဲ့ဆေးဝါးကုတ်ကဲရေးဦးစီးဌာန FTA မြန်မာရဲ့အတိပေးထုတ်ပြန်ချက်အရအစားအသောက်နဲ့ဆေးဝါးကုတ်ကဲရေးဦးစီးဌာနရဲ့အစားအသောက်ဌာနခွဲတွင် MACCS နှင့်မှတဆင့်တွင်းကိုကျန်းမာရေးထောက်ခံချက်ဆောင်ရွက်ပေးလျက်ရှိရာလာမယ့်နိုဝင်ဘာလပထမအပတ်မှစတင်က IAC လျှောက်ထားမှုဟာ ESAP mission စနစ်ဖြင့်စီစစ်လက်ခံပေးသွားမယ်လို့အတိပေးကြေညာကြောင်းသိရပါတယ်။ FDA မြန်မာဟာအရေးသွေးစစ်မှန်ကောင်းမှုပြီးဘေးရန်ရေကင်းရှင်းတဲ့အစားအသောက်များအားအများပြည်သူစားသုံးနိုင်ရန်စင်စမ်းမပြဲစစ်ဆေးကြမ်းမတ်ဆောင်ရွက်ပေးလျက်ရှိကြောင်းသိရပါတယ်။ရွှေရန်ကုန်ရဲ့လှုပ်လှုပ်ရှားရှားရန်ကုန်သတင်းများကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကျန်းမာရွှင်လန်းကြပါစေရှင်။